ပလန်လန်နေလူတွေရှိလားပလန်လပလန်လန်နေတယ်ဆိုတာကလဲအိတ်နေတာကိုပြောတာမဟုတ်ပါဘူးပလန်မရှိလို့ငုံတုံးမိနေတဲ့လူတွေအလုပ်တွေများပြီးအချိန်မလောက်လို့စိတ်ညစ်နေတဲ့လူတွေရှိတယ်ဆိုဒီဗီဒီယိုအောက်မှာ comment မှတ်ပေးပါအချိန်ကိုဘယ်လိုစနစ်တကျစီမံရမယ်ဆိုတဲ့အကြောင်းပြောပြချင်ပါတယ်တကယ်တော့အချိန်ဆိုတာကဘဝရဲ့အရှာပါဆုံးအရင်းမြစ်တစ်ခုပါပဲဒါကြောင့်အဓိပ္ပာယ်ရှိပြီးမဖြစ်မနေလုပ်ရမယ့်အလုပ်တွေကိုနေ့စဉ်ရွေးချယ်တင်ပါတယ်အလုပ်အားလုံးကိုငါလုပ်ရမယ်အလုပ်အားလုံးကငါ့အတွက်အရေးကြီးတယ်ဆိုတဲ့အတွေ့အထက်ငါရွေးချယ်ရမယ်အလုပ်အားလုံးငါလုပ်เสียမလို့ဘူးဆိုတော့မှန်ကန်တဲ့ခွဲခြားသိမြင်တဲ့စိတ်ကိုဝင်းမြူတတ်ဖို့အတွက်အဓိကအချက်၃ချက်ပြောပြချင်ပါတယ်နံပါတ်1တိကျတဲ့ပန်းတိုင်တစ်ခုအတွက်ပဲအလုပ်လုပ်ပါလူအများစုကကိစ္စအသေးဖွဲလေးတွေမှာအဓိပ္ပာယ်မဲစွာနဲ့အချိန်ကုန်တတ်ကြပါတယ်တကယ်တော့ကိုယ့်ရဲ့တိကျတဲ့ဘဝပန်းတိုင်ကိုရှင်းလင်းပြတ်သားစွာသိတဲ့အခါမှာအလုပ်ကိုတတိယရောက်လုပ်နိုင်မှာဖြစ်ပါတယ်နံပါတ်2 no လို့ယဉ်ကျေးစွာညင်းဆိုပါ no လို့ညင်းဆိုတဲ့အခါမှာကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့ဆက်ဆံရေးတွေကိုခွဲခြားတတ်ဖို့လိုအပ်ပါတယ်တခါတလေမှာ no လို့ဓာတ်ရိုက်မညင်းဆိုဘဲနဲ့တက်ဝိုက်တော့အဖြစ်ကျွန်တော်မလုပ်ပေးချင်လို့မဟုတ်ပါဘူးကျွန်တော်အလုပ်တွေအများကြီးနေလို့ပါဆိုအမျိုးပြောဖို့လိုအပ်ပါတယ်ဒါကြောင့်အရေးကြီးဆုံးကတော့မလုပ်ပေးနိုင်တဲ့အရာကိုမလုပ်ပေးနိုင်တဲ့အကြောင်းတိတိကျကျပြတ်ပြတ်သားသားညင်းဆိုဖို့လိုအပ်ပါတယ်နံပါတ်3အကျိုးမရှိတဲ့အရာတွေကိုစက်မလုပ်ပါနဲ့တခါတလေမှာအရှုံးပေါ်နေတဲ့အရာတွေကိုရပ်တန့်လိုက်တာကအမျက်ထွက်ခြင်းတစ်ခုပါပဲဒါကြောင့်အကျိုးမရှိတဲ့အရာတွေကိုလုပ်ပြီးတော့အချိန်ကုန်နေလို့မဖြစ်ပါဘူးတခါတလေမှာအလုံးလုံးနေနေဒီအလုပ်ကအကျိုးရှိရဲ့အလုပ်လားအကျိုးမရှိရဲ့အလုပ်လားဆိုပြီးတော့ခွဲခြားပြီးမသိနိုင်တဲ့အခါမှာခဏရပ်ပြီးတော့စဉ်းစားဖို့လိုအပ်ပါတယ် Essentialism ဆိုတဲ့စာအုပ်ကို Harvard Business Review ရဲ့နာမည်ကျော်စောင်းမပညာရှင်တစ်ဦးဖြစ်တဲ့ Grace McKinron ကရေးသားထားတာဖြစ်ပါတယ်အောင်မြင်သူတွေကအလုံးနဲ့ဘဝကိုဟန်ချက်ညီစွာနဲ့စနစ်တကျပလန်ချပြီးအချိန်ကိုဘလို့အကောင်းဆုံးစီမံခန့်ခွဲလဲဆိုတာကိုအသေးစိတ်သိချင်တယ်ဆိုရင်တော့ Trino App ကိုသွားပြီး Essentialism စာအုပ်ကိုသွားဖတ်လိုက်